တက်ကတော့ဝင်စာဖို့ပဲမိကုန်ပြောင်းလဲပုံနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်ကောင်းပါတယ်ဗျမိကုန်အားတွင်ပေါ့နော်တို့မြန်မာမိကုန်မှာဆိုရင်လည်းဒီအတွေးပေါ်ပိုင်းကိုပို့ပြီးတော့မိထားတာပေါ့နော်ချောက်ခွေးအနေနဲ့ပေါ့နော်ဆွေးတွေးပါဆိုတော့မိကုန်အဲမိကုန်လေးဒူးလာမြန်မာမိကုန်ပြောင်းလဲပုံတော့ကောင်းပါတယ်ဗျကျောင်းသားတွေလည်းဒီစဉ်းစားပြီးတော့ဖြေရမယ်ပုံစံဖြစ်သွားပါတော့အဲမိကု
အလေးလေးပြောရရင်တော့ဟိုအပုပ်ကြီးလေးလျှော့လိုက်တဲ့ပုံစံလေးပဲဖြစ်တယ်ဗျ။ကျဲရမယ့်ဟာတော့များသွားတာပေါ့။အမြင်ပြောရမယ်ဆိုရင်တော့အဲ့မိကုန်းပုံစံနည်းနည်းပြောရမယ်ဆိုရင်တော့သူသမယဘာသာတွေပြောမယ်လို့ပြောင်းလဲတဲ့ပုံစံလေးဖြစ်နေလို့နည်းနည်းပညာသားပါပါပြောင်းထားတာမဟုတ်ဘူးလို့တော့နည်းနည်းတော့မြင်ပါတယ်ဗျ။ကျမတို့ကအခုပြောင်းလဲလာရဲ့မိကုန်းကိုတော့ကျိုးဆိုပါတယ်ပေါ့ပြောင်းလဲမှုကိုတော့ကျိုးဆိုပါတယ်ဒါပေမဲ့ကျမကဇူပပြည်တန်းနဲ့တင်ချာပြည်နာဆိုတော့ဇူပပြည်တန်းနဲ့တင်ချာဘာသာရက်တွေပဲပြောစီပါတယ်ဇူပကတော့ပြောင်းလဲမှုကတော့တိတ်မရှိပါဘူးသူကဝလန်ဖြည်းနဲ့သူ့ဖို့ပဲပြောင်းလဲတာဒါလည်းသူကြရဲ့ပြောင်းလဲမှုမရှိတဲ့အတွက်ကလေးအတွက်ခက်ခဲမရှိဘူးပေါ့ကျမတို့ရဲ့ဇူပပြည်သားဆော့ဆော့တုန်းကနဲ့မိကုန်းပုံစံကချက်နေလေလေဟိုဒီပြည်ဘာသာနဲ့မတူဘူးပေါ့နော်နည်းနည်းလေးအကုန်လုံးမိကုန်းဆုံးခန်းဆုံးကိုလည်းမေးထားတယ်အကုန်လုံးလည်းမိကုန်းပုံစံဘယ်ခန်းကဘလောက်ပါမယ်ဆိုတာလည်းပုံလေးမရှိဘူးအကုန်လုံးတင်ရတာပဲ။ဒါပြောင်းလဲမှုများတာတော့တင်ချပေါ့။ကျွန်တော်ကအထက်တန်းကဆရာကြပါကျွန်တော်တင်ချတင်တာပါဆင်းလမ်းပါလား။ဟုတ်ပြီးခဲ့တဲ့ရင်းသားချင်းတုံးနေတဲ့မိကုန်းနဲ့အခုမိကုန်းနဲ့ရှင်ပြောပါစေမယ်။ကျွန်တော်အရင်တော့အုံတဲ့မိကုန်းကဒါတမတ်တန်က25လုံးတုံးမတ်တန်က15မှတ်ဖို့ရတာ9မတ်တန်ရှိပြီးတော့စုစုပေါင်း100ကိုဖြည့်ရတာပေါ့။အဲ့မှာဆိုလို့ရှိရင်ကျွန်တော်တို့1ရဲ့2ရက်ပေါ်ဆစ်စီပေါ့ဒါတွေကတော့လွယ်တဲ့ခန်းတွေကိုပြောလို့ရတယ်ဒါတာမန်ကျောင်းသားတွေအနေနဲ့ဒီခန်းတွေကိုလောက်ထားမယ်ဆိုရင်အမှတ်40နဲ့အောက်နိုင်တယ်ပေါ့ဒါတာမန်ကျောင်းသားတွေအတွက်ဒါအောက်မှာတော်တော်လေးလို့ပြောလို့ရတယ်အခုပုံစံမျိုးနဲ့တော့တော်တော်လေးกว่าတယ်လို့ပြောအောင်ပေါ့နောက်ပြီးတော့သူက1 to 7လောက်ပဲဆိုရင်လည်းပဲဒါတာမန်ကျောင်းသားတွေအတွက်ဒီကြောင်ရိုက်ချလို့မကြနိုင်တော့အောက်မှာမျိုးဖြစ်သွားမှာပေါ့အခုအခွင့်အရေးတွေရှိသေးတယ်ကျွန်တော်သုံးမှတ်တာမှာဆိုရင်ဒါချက်တော့1နဲ့2နဲ့အောက်ခံပြီးတော့မေးထားတာအကောတပြရမမရဘူးသူရတယ်ဆိုဖြေပြီးရှိသေးတယ်။ fight ပါလေအတူတူပဲကျွန်တော် AB နဲ့ GB ကိုအော်ဒါပြီးတော့မေးထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ GB မရဘူးဆိုရင် AB ဘက်ကဖြေပြီးရတယ်။ဒါဆိုရင်ကျွန်တော်တို့ကြောက်တာကိုအောင်းတော်တော်လေးပဲ